စစ်ကောင်စီနဲ့တိုက်ပွဲတွေဖြစ်ပွားနေတဲ့ကရင်နီပြည်နယ်ဒီမော့ဆိုမြို့နယ်တွင်းကကလေးငယ်တွေစာသင်နေရတဲ့မြင်ကွင်းဖြစ်ပါတယ်။ယခုနှစ်ကျောင်းဖွင့်ရာသီမှာမြို့သားညီညွတ်ရေးဆိုရ NUG ရဲ့အောက်ကမြို့နယ်ပညာရေးဘုတ်အဖွဲ့တွေဟာစစ်ကောင်စီကိုလက်နက်ကင်တိုက်ခိုက်နေတဲ့လက်နက်ကင်အဖွဲ့တွေရဲ့အကူအညီနဲ့စာသင်ကျောင်းတွေပြန်လည်ဖွင့်လှစ်ခဲ့ပါတယ်။ဒါပေမဲ့စစ်ကောင်စီနဲ့တိုက်ပွဲဖြစ်ပွားနေတဲ့ဒေသတွေဖြစ်တဲ့အတွက်စစ်ကောင်စီကလေရင်နဲ့ဘုံးကျတာစစ်ကြောင်းထိုးလာတာလက်နက်ကြီးပစ်ခတ်တာစတဲ့အနေတွေကိုရှောင်ရှားရင်စာသင်နေရတဲ့အခြေအနေပါ။ဒီမော့ဆိုမြို့နယ်ကစစ်ဘေးရှောင်စခန်းတွေမှာဖွင့်လှစ်ထားတဲ့စာသင်ကျောင်းတွေကတော့တာလဘတ်အမိုးအကာနဲ့စာသင်နေရတဲ့အတွက်မိုးရွာတဲ့အချိန်ဒုက္ခများပါတယ်။ဒါ့အပြင်အဓိကအခက်အခဲကတော့ဖက်စာအုပ်အပါအဝင်တင်ထောက်ကူပစ္စည်းလိုအပ်ချက်တွေရှိနေတယ်လို့ဒီမော့ဆိုမြို့နယ်ပညာရေးဘုတ်အဖွဲ့မှစီဒီယန်ဆီယာမတူဦးကအခုလိုပြောပါတယ်။ကျမတို့ကတို့စာရေးကြိယာပြည့်စုံတောင်းတိုင်းကိုတို့ဖွင့်နေတဲ့တောင်းတိုင်းကိုကျမတို့မထောက်ပံ့ပေးနိုင်ဘူးပြီးရင်တို့ဥမာသူ့ရွာတွေကဆရာဆရာမလိုအပ်သေးတယ်ပြောပေမဲ့ကျမတို့ကဗိုလန်တီယာနည်းနည်းဖွင့်ပဲဆိုမှသူ့ရွာနဲ့သူပြန်တော့အဲ့ဒီနေရာလေးကျမတို့မထောက်ပံ့ပေးနိုင်လည်းရှိတယ်ပြီးရင်ဟိုကစာရေးကြိယာရဲ့ဖတ်စာအုပ်ကိုကျမတို့အခုညီတောင်းလာတဲ့ခါမှာကျမတို့မပေးနိုင်ဘူးနော်တို့ရဲ့တို့လိုအချက်တောင်းလာတဲ့မူကာတွေလည်းကျမတို့မပေးနိုင်ဘူးနော်တို့ချောင်းဆောင်ဆောက်ဖို့မူကာတွေကိုကျမတို့မကူညီနိုင်ဘူးတော့အဓိကအခက်ခဲကကျတော့ကျမတို့တို့မပေးနိုင်တာအဲ့ဒီစာရေးကြိယာရေးဆက်စမတွေကိုကျမတို့ဘာမှမထောက်ပံ့ပေးနိုင်တာရေးပေါ့ဒီမော့ဆုံမြို့နယ်တွင်းကကြေးရွာတွေမှာမြို့နယ်ပညာရေးဘုတ်အဖွဲ့ကစာသင်ကျောင်း100ကျော်ဖွင့်လှစ်ထားပြီးတော့စီဒီယန်ဆရာဆရာမ800နီးပါးနဲ့စေနာဝင်တဲ့လူငယ်300ကျော်ကတင်ပေးနေတာလို့သိရပါတယ်ဒါအပြင်တင်ကြားပေးနေတဲ့ဆရာဆရာမတွေစေနာဝင်တဲ့တွေကိုမြို့သားညီညီအစိုးရကထောက်ပံ့ကြီးမပေးနိုင်သေးပါဘူးခါမဲ့တင်ပေးနေတဲ့ဆရာဆရာမတွေဟာတွာလာစိတ်တည်းလဲအိတ်ဆိုင်လုံနေရလို့အလှငွေရရင်ပူအစင်ပြင်းမယ်လို့ဒီမော့ဆိုမြို့နယ်ပညာရေးဘုတ်အဖွဲ့ကစီဒီယန်ဆရာတူကခုလိုပြောပါတယ်တင်ကြားနေတဲ့ဆရာဆရာမတွေအလုံးရဲ့ဥစ္စာသူတို့ရဲ့စကူတင်ရောနော်အဲ့တော့ကိုတော့ပစ်ချင်တော့ဗောနော်ပြီးတော့ကျွန်တော်ဘယ်လိုပြောကျွန်တော်တို့အနေကလည်းဒီဘုတ်အဖွဲ့အနေနဲ့ကယုံမှာယုံဆိုတာလည်းမရှိသေးပါဘူးတိုးတော်လည်းပဲကျောင်းကမရှိတဲ့မရှိဘူးပြောလို့ရတဲ့နေရာတန်းလည်းဂျုံဖြစ်နေတယ်ပြောလို့ရအခုချင်းလိုမျိုးပေါ့ဆရာတော့နိုင်ကောင်းနေရဆိုရုံတော့တည်လိုက်ပုံစံလိုပဲနေရာဒီကြတော့ရှိပဲလေကျွန်တော်ရဲ့ဥစ္စာဘယ်လိုပြောမလဲအသွားအလာကတ်ဆာအကုန်လုံးပေါ့နော်အဲ့ဒါကိုလည်းအကုန်ကြက်စေးတော့ဥစ္စာအခုကုန်စင်းတော့ကိုကြည့်မယ်ဆိုရင်လည်းအကုန်လုံးတော့အချက်တော့အများကြီးပဲဒါဆင်ပြင်းနေနီးလာလည်းအများကြီးပဲဖြစ်စီပွင့်ရတဲ့လက်လို့အားနေတော့ဖြစ်စစ်ချင်းတဲ့ရအောင်နော်လက်ရှိမှာ NLD ဆိုရလက်ထက်ကပြင်ဆင်ခဲ့တဲ့ KG+ တွင်တင်ရိုးတစ်တိုင်းတင်ကြားနေပြီးဖက်စာအုပ်မရှိလို့၃လရောက်အုပ်စီစုကြည့်ပြီးကျောင်းမှာထားခဲ့ရတယ်လို့ဒီမော့ဆုံမြို့နယ်တွင်ကဆစ်ဆောင်စခန်းတစ်ခုကနေ၈တန်းတက်နေတဲ့ကျောင်းသူတဦးကခုလိုပြောပါတယ်။မတော်ကကျောင်းကိုဗာလဲမူကာအောက်မှာပဲတက်ရတယ်ဗောနော်။မူကာအောက်မှာတက်ပြီးတော့ထိုက်ခိုးလေးတွေကဝါထိုက်ခိုးအဲ့လိုတွေကွက်ကိုလှုပ်ပြီးတော့မှတက်ပြီးသောက်ဖက်စာအုပ်တွေကမလောက်ခါကျတော့၃လရောက်အုပ်လို့အဲ့လိုကြည့်ပြီးတော့မှလည်းတက်ရတယ်။မိုးရလို့ရှိရင်တတိခါကျမှမိုးရလည်းဝင်တတ်တယ်တိုက်ပွဲဖြစ်ပွားနေတဲ့နေရာတွေနဲ့ဝေးတဲ့နေရာတွေမှာတော့စစ်ကောင်စီရဲ့ရဟတ်ရင်တွေပြန်နေတဲ့ရက်တွေဆိုရင်စာသင်ကျောင်းတွေဖိတ်ထားရတယ်လို့ဒီမော့ဆုံမြို့နယ်အတွင်းဖွင့်လှစ်ထားတဲ့စာသင်ကျောင်းတစ်ခုမှဆယ်တန်းတက်နေတဲ့ကျောင်းသားတဦးကပြောပါတယ်စပီးရတော့မရှိတာမဲ့ဒီရဟတ်ရင်တွေသွားရချင်းတော့တော်တော်ဆွေးနွေးရပါတော့ဒီအသွားရချင်းဆိုကျွန်တော်တို့ဒီကျောင်းတဲလူကဥမာတပတ်တမောဒီတပတ်တွေအဲ့လိုမျိုးနိုင်ရပါတော့စာတင်ကအရှင်တဲဆိုတာဒီရဟရင်တော်တော့စင်ပြေတော့ဒါပေမဲ့လက်ရှိတင်ရိုးထဲမှာမိခင်ကရင်နီဘာသာစကားတင်ကြားနေရတဲ့အတွက်ပြောတယ်လို့သူကဆက်ပြောပါတယ်စကိုင်းတိုင်းမြောင်မြို့နယ်နဲ့ရေတကြိုမြို့နယ်ကတော်လိုင်းအင်အားစုတွေဖွင့်ထားတဲ့ကျောင်းတွေထဲစစ်ကောင်စီစစ်ကြောင်းထိုးလာလို့ဂျာကြီးပိတ်ထားလိုက်ရတဲ့ကျောင်းတွေရှိတယ်လို့စာသင်ကျောင်းတွေဖွင့်လှစ်ထားတဲ့ပြည်သူ့ပညာရေးစင်တာ PEC မှတာဝန်ခံကိုရှားလူကပြောပါတယ်စကိုင်းတိုင်းအတွင်းဖွင့်လှစ်တဲ့ကျောင်းတွေမှာတော့ဖက်စာအုပ်နဲ့တင်ထောက်ကူဖြစ်စည်းလိုအပ်ချက်နည်းပေမဲ့စီဒီယန်ဆရာဆရာမတွေကိုလဆင်ထောက်ပံ့နိုင်ဖို့ရုံးကန်နေရာကြောင်းသူကအခုလိုပြောပါတယ်။ကျောင်းသောပစ္စည်းကရိယာတွေဆိုလို့ရှိရင်ကျောင်းကြီးတွေကယူသုံးတာဆိုတော့အာတအားကြီးအခက်ခဲမရှိဘူး။အဲ့ဒီဒီလဆင်လဆင်ကျွန်တော်တို့ဒီ PC ဆိုလို့ရှိရင်ကျွန်တော်ကဆရာတယောက်ကိုတစ်လကို8000လုံးသတ်မှတ်ပေးတာ။ရွာတစ်ရွာမှာအင်ဂျင်900ရှိတဲ့ရွာဆိုလို့ရှိရင်ကျွန်တော်တို့အထက်တန်းကျောင်းတစ်ကျောင်းဆိုလို့ရှိရင်18ရောက်ပေါ့။18ရောက်ဆိုလို့ရှိရင်ကျွန်တော်တို့က8000လုံးနဲ့15သိန်းလောက်ကြာပေါ့နော်။အဲ့ဒီ15သိန်းလောက်ကိုဒီရက်ဒီရွာနေပြီးတော့တအိမ်ကို3000ဆိုလို့ရှိရင်3545အဲ့အဲ့လိုမျိုးတော့စီစဉ်ပေးထားတာဆိုတော့ဟိုတအားကြီးအခက်ခဲမရှိဘူး။ဒါပေမဲ့အဲ့ဒါရွာတိုင်းရွာတိုင်းမညီကြတော့အချို့ရွာတွေကြတော့ယုံကြည်လေးစားမှုမရှိတဲ့ရွာတွေရှိတာ哦ကော်မတီ哦ပေါ့နော်။အဲ့လိုမျိုးရွာတွေကြတော့နည်းနည်းအခက်ခဲရှိတာပေါ့။ဒါအပြင်စကိုင်းတိုင်းတွေကတချို့မြို့နယ်တွေကိုအင်တာနက်ဖြတ်တောက်ထားတာလျှက်စင်ပြီးမရတာတွေကြောင့်
တင်ကြိုင်းနဲ့ပတ်သက်လို့တုံညကပြန်ဆနေရတဲ့အခြေအနေဖြစ်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်မှစီရီယန်ဆရာဦးခင်မောင်ကပြောပါတယ်။ငွေရေးကြေးရအစားစာအုပ်စာတမ်းရရှိဖို့ကအစားအဲနောက်ကြတော့လက်တွေ့ပစ္စည်းတွေလျှက်စစ်ပစ္စည်းတွေအဘာမှမရှိဘူးဟိုအင်တာနက်တွေပေါ့နော်ဘာမှမရှိတော့ဇီရိုကပဲစားရတယ်အဲအစိုးဆုံးအခြေအနေရဆိုရင်ဒီမိတူဇက်လိုဟာမျိုးကော်ပီယာတောင်မရှိဘူးပေါ့နော်အဲဒါကြောင့်မို့လို့တနေရာရှိတဲ့နေရာပဲအကုန်ဖြန့်ဝေရတာလို့ပါလို့လောက်ရတာမျိုးတွေရှိအဲ့ဒါဒီဘာမှဟိုတီတီကြကြမလုံနိုင်သေးဘူးခုမှစလောက်ရတာဆိုတော့ပေါ့နော်ပြီးခဲ့တဲ့ဇွန်2ရက်နေ့ကစလို့အခြေခံပညာစာသင်ကျောင်းတွေကိုစစ်ကောင်စီကပြန်ဖွင့်တယ်လို့ဒေသခံကာကွယ်ရေးအဖွဲ့တွေအားကောင်းတဲ့စကိုင်းတိုင်းနဲ့အခြားပြည်နယ်တွေမှာလည်းမြို့သားညီညွတ်ရေးအစိုးရ NUG ရဲ့မြို့နယ်ပညာရေးဘုတ်အဖွဲ့တွေအခြားတော်လှန်ရေးအင်အားစုတွေကစာသင်ကျောင်းတွေဖွင့်လှစ်ခဲ့ကြပါတယ်။စစ်ကောင်စီရဲ့ဖွင့်လှစ်တဲ့ကျောင်းတွေကိုမတက်ချင်တဲ့ကျောင်းသားတွေအတွက် NUG ပညာရေးဝန်ကြီးဌာနရဲ့တင်ရိုးနဲ့တင်ကြမဲ့ Federal ကျောင်းတွေနဲ့ online သင်တန်းတွေကိုလည်းဖွင့်လှစ်နေပါတယ်ခင်ဗျာ။